จักขุโลกะโหติจักขุโลกะปิยรูปังตาตารูปังโหยอมมาโหไอ้หยายอมมาโหโหเว็บผิดเด้ปิยยุตตาตายุยอมยังเว็บผิดตาบ่มาโหบ่รู้เรื่องตนาผิดตัวตนาบ่บ่ต้องอิเตสาบาวะตงอิเตสาบาวะตงเอนิคาราบาวะตงนาคาราบาวะตงเอรมัตตาวิญญาณยุคเนี่ยบาวะตงนาคาราบาวะตงเอวุฒิเนี่ยตัวนะวุฒิแท้เลยหมดตัตวะดิคล้วยปุ๊บแล้ววัดวัดปุ๊บแล้วเนี่ยแง่เลขาเนี่ยไอ้โหลเลยล่ะเอราตัตวะดิก็เลยเลยลูกทีโลสรเอาไปโลจ่อออกไม่รู้มะรู้สอไปโรมาโลออกมรุไหนเนาะเออตู่เลยินแล้วเลยพี่รอกว่าตู่แล้วมันรู้โตตัตวะโตสระไอ้ตัตวะเนี่ยกาลโทรมาတော့เนี่ยกาลโตตันเสียโลขอเลยกิริตาโหวกโตันเสยาโลขอเนี่ยไอ้วุฒิมาแห่ดาโหบาขอตันเสยาโหยันเนี่ยเปล่าพูดเลยลงไม่ขอเนี่ยโหก็ตัตวะตันเสยาขึ้นมาเนี่ยบาตันเสยาโลตันเสยาดีแค่หลูแล้วไม่ป่าวล่ะครับอยู่ว่าแล้วไอ้นี่โหบวายอมแล้วที่บวายอมแล้วเนี่ยไอ้ตันเสยานี่เป็ดตันเสยาสว่าแห่เลยดาโหขอเนี่ยตันเสยาโลบาขอกังมัคคังกังสังกายกังสิกังมโนกังกุรุอกุรุบ่กิเลสายอติดาเวกังยอติเดวิปากายอติเดหัวตงมาเนาะหลูเนี่ยไอ้นี่กังเนี่ยตู่ดล่ะตู่บ่มีดามเนี่ยไอ้ดิโลไอ้ลูกที่กันเนี่ยหลูเนี่ยหรอตู่เลยล่ะไม่ตู่หรอกครับตู่อ่ะตัตวะก็ตันเนี่ยแห่ล่ะเนาะเออโหๆอะล่ะไอ้ดูอยู่ขอเลยตัตวะก็ยิ้มยิ้มโหบาตัวอ่ะเออตู่รู้เออรู้อะไรนี่กองรู้ไม่ผิดอ๋อรู้ลงนี่ล่ะเนี่ยตู่รู้แล้วไอ้กันนี่บะรอกเปลี่ยนนี่ตรงบะรอกกองบะรงรู้ไม่รอเลยเออไม่อยากอ๋อถ้าจะไอ้ตัตวะเนี่ยအဲ့ဒီတန်လျာနဲ့တခုခဲလာပါလားအဲ့လိုခရုစက်ရတယ်တတ္တဝါလေသလားတန်လျာလေသလားအဲ့လိုဘယ်မှဆိုင်ဘူးသူကတော့တတ္တဝါဆိုလေချတဲ့ကြောက်လာတယ်မြတ်စွာဘုရားကအဲ့ဒီကမှအဝိဇ္ဇာပစ္စယလို့တွေးတယ်သင်္ကာရအဝိဇ္ဇာကဘာဝတုံသင်္ကာရပါဗျာသင်္ခါရကဘာဝတုံဝิญญาณယုတ်တွေကဘာဝတုံအဲ့လိုဝတ်တွေပေါ်လာတော့ဒီတတ္တဝါနဲ့ဒီအဲ့ဒီတန်တရားနဲ့မတူဘူးတတ္တဝါထဲမှာလဲနေတယ်လို့အလူထဲမှာလဲနေတယ်လို့အဲ့လိုပေါ်လာတဲ့ဟာကမြတ်စွာဘုရားရဲ့အယူသက်တဲ့သမာဓိတ္တိအယူဟောဟာတွေကတော့ကံကိုလွတ်အောင်လောရာ။ဉာဏ်မေသောဘုရားကမေဇိမပฏิပဒါဆွသွားပြီ။အာယုံငါးပါးနောက်သူလည်းမလိုက်ဘူး။ယောဂီနောက်သူလည်းမလိုက်ဘူး။ဟုတ်ကလား။ယောဂီနောက်လိုက်တော့ကံတွေပါတယ်မေ့သွားတယ်။တဏှာကတော့မထွက်တော့ဘူး။မထွက်ယုံနာလည်းမထွက်တယ်။နောက်အကြောင်းပေါ်လာရင်အဲဒီကိလေသာတဏှာကထွက်တယ်။အခုကကိလေသာတဏှာကိုမလာတော့ဘူး။မလာယုံနမကဘူးမရှိတော့ဘူးအဲ့မရှိအောင်မလာအောင်ကျင့်တာကိုတရားကျင့်နေခေါ်တယ်ဒီလိုဆိုဘယ်လိုလုပ်မလို့ဆရာတို့မေးတဲ့ခါကျတော့အဲ့ဆိုအဲ့ဒီတတ္တဝါနဲ့ဝိညာဉ်ခွဲရတယ်ဝိဘယ်ထဲမှာရှိဆုံးအဲ့တတ္တဝါထဲမှာဟိုတခါတခါမှရှိတာဟုတ်ကဲ့လားကိလေသာအမြဲတမ်းရှိနေသလားအမြဲတမ်းရှိပါဘူးကိလေသာကဘာတုံးဝက်ကိလေသာကဘာတုံးဝက်ကခန္ဓာကိုယ်ရဲ့အမြဲတမ်းရှိသလားရှိပါဘူးခင်ဗျာဖြစ်လို့ရှိဘယ်မှာဖြစ်တုံးဘ
ခန္ဓာကိုယ်ထဲမှာလည်းပြည့်ရဖြစ်တယ်ဝိပါကဝိကဘာဖြစ်တော့ကိလေသာတွေတော့အဲကမ္မကိလေသာဝတ်တူပါလေအဲ့လိုရုပ်မှာအဲ့လိုဖြစ်လာတိုင်းဖြစ်လာတိုင်းကိလေသာဖြစ်ရင်လည်းဒါကဝတ်ကောင်းဝတ်ပဲဝတ်လို့ဒီအဲ့လိုဒီမှာအဲ့ဒီဝတ်တယ်အဲ့ဒီခန္ဓာကိုယ်ထဲလူထဲမရှိဘူးလို့ဆိုတော့အဲ့ဒါမလွတ်မြောက်ဘူးလားလွတ်မြောက်ပါလားအဲမြတ်စွာဘုရားကအဲ့လိုလွတ်မြောက်လို့ငါဘောဓိပင်နဲ့ပြေပြီးတယ်မှာအဲ့ဒီတန်တရာမဘဝကိုလည်းတန်တရာလို့ခေါ်တယ်ဘဝတန်တရာသောဇံဘဝတန်တရာအဲ့ဒါကမ္မဘဝဟုတ်လားဥပပတ္တိဘဝအဲ့ဒါကိုတန်တရာခေါ်တယ်ဥပပတ္တိဘဝဆိုတာဇာတိဇာမရဏကိုခေါ်တယ်အဲ့ဒါကြောင့်ငါဖျားဖြစ်ပြီးဒီလိုပြောတယ်ဝင်းထဲမှာအဲ့ဒီတဏှာမရှိတော့ဟုတ်ကဲ့လားဒီတိတ်ကြတာမင်းသားကြီးကတော့အဲ့ဒီဟာကြီးကတော့ဒီမဲ့ရှိတာပေါ့ဟုတ်ကဲ့လားဝင်းထဲမှာဝတ်တင်ကံတရားတွေမရှိတော့ဟိုတပည့်အယူတွေယူနေတာကတော့လူတွေကတံတရားတွေလည်းဟိုလည်းဒီလည်းသူတို့လောက်တာကတော့ဗိမာတွေနဲ့ပါလိဖြစ်သွားတယ်ဟုတ်ကဲ့လားဒီကတော့ပြိလိတာတွေကံတယ်ဝိပါကဝတ်တယ်မရှိအောင်အဲတတ္တဝါတွေကိုမလှဲ့တယ်ဆိုတတ္တဝါတန်တရားပေါ့ဒီအခုကတော့တန်တရားဆိုတာကဣဒဝတ်ကံကမ္မဝတ်ကံဝိပါကဝတ်လှဲ့တာကိုဘာခေါ်လဲတန်တရားပဲအဲလိုတန်တရားချင်းကွာတယ်လို့မှတ်ထားသူ့တန်တရားကအဲတတ္တဝါကဖြစ်အောင်ပြောအောင်ဆိုလူသေးလည်းမဖြစ်သေးဘူးဝိညာဉ်လေးကကြာနေတယ်အတ္တမဝိညာဉ်လေးကကြာမလို့ဘောဘောဘဝဘဝဝင်နေဝင်ဒီဘောဝင်နေဝင်နေဒါတော့မကြာဘူးလားကြာဘူးသလားကြာပါဘူးအဲလူတွေဆိုဟိုဘဝဟိုတော်တယ်ဆိုသားတယ်ကြာဘူးလေဟိုရွာကနေပြီးတော့ဟိုရွာရောက်လိုက်ဒီရွာကနေဟိုရွာရောက်လိုက်သူတို့ဒီဟာပဲတည်တာကိုဟိုရွာလည်းတကယ်ချင်းနေပေါက်ပေါ်တွေရှိလိုက်ဒီရွာမှာလည်းပေါက်ပေါ်တွေရှိလိုက်တို့ကြဟိုရွာကဒီရွာလားဒီရွာလားမွေးလိုက်ဟိုရွာလားမွေးလိုက်မရှိဘူးလားရှိသလားရှိပါရဲ့ဗျာအဲလိုညာနေညာနေကမထုတ်ဘူးဝိတ္တန်တရားဆိုဘယ်လိုမထုတ်ဘူးတတဝါတွေမဲ့တန်တရားတော့ပြီးတော့အဲ့ဒီလူတွေကဘယ်လိုကြောက်အောင်လုပ်ကြတော့နောက်ကြတော့ကိလေသာတွေကပြန်ပြန်ပေါက်တယ်ပေါ်တယ်အခုကတော့ကိလေသာနဲ့တတဝါနဲ့ဟာလူနဲ့လူရဲ့တတ္တဝါပေါ့သက္ကုလောကီဆိုတာလောကကြီးဖြစ်သွားသက္ကုကလောကဖြစ်သွားတယ်သောတာကလည်းလောကကာဏလောကအဲ့ဒါမှာပိယရူပံတတ္တရူပံဆိုဘာဝတော်သက္ကုလောကီဆိုတာကဘာဝတော်အဲ့ဒီထဲမှာမျက်စိကလည်းတဏှာဖြစ်တယ်နော်အဲနားတွေကလည်းတဏှာဖြစ်တော့မျက်စိကဝိပါကဝဲဝတ္တနာတွေကကိလေသာဝယ်ပြီးတော့တတ္တဝါကြီးဟာကံလုတ်တာကဘာဝယ်ကမ္မဝယ်ပါဗျာအဲကာယကံကိုဒီကမလောကကမ္မဝယ်ဆိုတာအဲ့ဒါထဲမှာအဲ့ဒါမျက်စိတွေကမြင်လို့ရှိရင်လည်းဝိပါကဝယ်ဒါဖြစ်တယ်လို့ဆိုလို့ရှိလို့ရှိရင်ကိလေသာဖြစ်အောင်မလားမဖြစ်ပါဘူးဗျာအဲ့ဒါလူတွေဘာတွေရောက်ကြတယ်မိမာတွေဆိုတော့အဲ့ဒါကလောကကိုမသိတာဘာကိုမသိတာတော့လောကမသိရပါဘူး။အဲ့ကျစက္ခုလောကေဆိုတော့လောကကိုမသိတော့အဲ့ဒါတတ္တဝါဖြစ်သွားတာပေါ့။ပိယရူပံသာတရူပံဖွေးလေးလည်းမလှဘူးလား။မှန်ပါပါ။ဖွေးမလေးမမွေးဘူးလား။မွေးပါပဲ။ကြောင်လေးတွေမမွေးဘူးလား။မွေးပါပဲ။ဟာတိတ်ဆန်လေးတွေကိုဒီခါလဲယုံကြီးနဲ့မွေးထားရ။တွေးရတာဒီခါလဲသူတို့အဲ့ညာလေးကလောက်မိကြောင်လေးတွေလည်းမွေးထားတာပဲငယ်ငယ်လေးပြီးတော့မလွတ်ပြရတယ်။တော်တယ်သွားလို့တန်ရောတင်နေဖြစ်လို့ຢာလေးရောမွေးထားတယ်။ຢာကြမထားဝင်ဘူးຢာလေး။ဒီအိတ်ခံယူလို့ထားမှဘာမှမနေနိုင်တော့ဒီကုံကအဲ့ဒီကိလေသာနဲ့မျက်စိနဲ့ဖွဲရမို့ရဲ့မြေလားရဲ့မြေပါဘုရား။မျက်စိကဘာဝတ်တော်အဲသက္ကုလောကီလောကဆိုတာတ ত্ত্ব ဝါဖြစ်သွားတယ်အဲတ ত্ত্ব ဝါကအဲ့ဒီဝိပါကဝတ်ကဖြစ်တာမျက်စိကမြင်တော့နင်တို့ခေါင်းတွေခြေတွေလက်တွေမမြင်ဘူးလားမြင်ပါပါဘုရားအဲ့ဒီတ ত্ত্ব ဝါအဲ့ဒီတ ত্ত্ব ဝါနဲ့ကိလေသာနဲ့က
ဘယ်နဲ့နေတော့အခုကိလေသာရှိသလားမရှိပါဘူးဗျာအဲအဲကိလေသာကဆိုအကြောင်းတိုက်ဆိုင်မှာဖြစ်လာတယ်ကိလေသာတွေဟုတ်ကလားအဲ့ဒီမျက်စိနဲ့ကာယကံဝစီကံနဲ့ရောမနောကံနဲ့ရောတူသလားမတူပါဘူးဗျာအဲ့ဒီတ attva ဆိုလောကဆိုတ attva ပေါ့လူပေါ့အဲ့ဒီလူထဲမှာအဲ့ဒီတဏှာတွေဖြစ်တယ်သက္ခုလောကီနော်လောကကတ attva တွေနော်သက္ခုလောကဆိုရိပ်မိပလားမရှိဘူးသက္ခုလောကကြီးမရှိလို့ရှိရင်လည်းပြိယာလောကမဖြစ်ဘူးတဏှာလောကကိုတန်ရောရှင်တော့မဟုတ်လားသက္ခုလောကီပြိယာရူပံသာတရူပံဣတိသာတဏှာဥပဇာမနာဥပဇတိတဲ့นิโรธมานะนิโรธติเนี่ยไอ้ไอ้หลูลาหมอล่ะลาတော့ไอ้สักขุโลกายาเท่มาตนาผิดตัวเลยไอ้ตนาไม่ผิดพูดโซยดีตันเนี่ยวุ่ไม่จุบพูดละจุบตะล่ะไม่จุบครับเออแม็กซี่ละยังไม่ใส่หยาวล่ะใส่หยาวล่ะใส่หยาวเออแต่จังสักขุนารูปังไดตะวาเลยแม็กซี่เป็นรูปายมเห็นไล่แต่กาจ้ะတော့ယောက်ျားမိန်းမမထားနဲ့ကိလေသာတွေမဖြစ်အောင်နဲ့မြတ်စွာဘုရားမဟောဘူးလားဟောကြလားဟောပါပါဘုရားအဲအဲ့ဒါသက္ခုလောကကြီးကပိယယုတ်တတယုတ်ဖြစ်သွားတယ်အဲ့ဒီမှာတဏှာဖြစ်သွားတယ်အဲ့ဒီမှာသက္ခုကတဏှာမဖြစ်လို့ရှိရင်ဝတ်မကျဘူးလားကျက်သလားဟောပါပါဘုရားအဲအဲမေဖြစ်ကမင်းလို့ရှိရင်မင်းမလိုရုပ်ကြော်တွေမယူနဲ့တဲ့အဲ့ဒီကဒီလိုဆိုတယ်နမိတ်တွေဘာတွေမယူနဲ့တဲ့ဒါကိစ္စကမဖြစ်အောင်ပြောတာပါတရားတော်ဝိပါကဝေမန်းဝေနဲ့အဲ့ဒီတတ္တဝါနဲ့ကွဲလိုက်လို့ရှိရင်ကိုပဲအဲ့ဒီတတ္တဝါလူထဲမှာဝေမရှိတော့ဘူးသိမိလားဝေမရှိအောင်လေဝေကအဲ့ဒီလူထဲတတ္တဝါနဲ့လောကထဲမှာလှည့်နေတယ်မဟုတ်လားလူလောကပေါ့လူလောကကြီးထဲမှာကိလေသာတွေမရှိဘူးလားမရှိပါဘူးဗျာ။ဒါမြတ်စွာဘုရားကတမဋ္ဌိဋ္ဌိဆိုတာလူလောကကြီးထဲမှာကိလေသာရှိုံမလားရှိပါပါဘုရား။ဟိုလူကလူဆိုပါတော့လူလောကကြီးထဲမှာမောင်မဲမောင်ဖြူမညိုခိုးတယ်ဆိုပါတော့မညိုခိုးတယ်ဆိုတော့လူတွေကမမုန်းဘူးလားမုန်းတယ်လားမုန်းပါတယ်ဗျာ။အဲ့ဒါလောကသက္ခုလောကီပေါ့လူလောကကြီးဖြစ်သွားတယ်မဏ္ဍိုလ်ဆိုတာမဏ္ဍိုလ်ကြီးကခိုးတယ်လို့ဆိုတော့အဝတ်တွေပါရင်ယူတယ်လို့ဆိုတော့တကယ်လူကြတော့လူတွေကတလောကလုံးမှာအခိုးတယ်တခိုးပဲတခိုးဆိုရင်မုံရတယ်ထုရတယ်ရိုက်ရတယ်နဲ့အမှုလုပ်ကြတယ်နဲ့အဲ့လိုဖြစ်သွားတယ်ခဲတဲ့မဏ္ဍိုလ်ခိုးကျင်တာကဘာဝဲတုံးတိတိသာသာပါဘုရားလက်ကယူလိုက်တာကဘာဝဲတုံးဘုရားပါဘုရားအဲမက်စီရဲ့နားတွေနှာခေါင်းတွေကဘာဝဲတုံးဘုရားပါဘုရားအဲအဲ့တော့အဲညံနေမှာပေါ့အမညိုဆိုတဲ့တကောကြည့်သေးလားမရှိပါဘူးဘုရားညိုးတဲ့လူရောရှိသေးလားမရှိပါဘူးဘုရားအဲ့လိုကိုယ်ထဲမှာအဲ့လိုညိုးတဲ့လူတွေဘာတွေမရှိဘူးလို့ဆိုလိုက်လို့ရှိမရှိရဲ့အဲ့ဒါကိလေသာမှလွတ်တာပဲအဲ့ဝဲရှူလိုက်တာနဲ့လားအဲ့လိုတက်တော်ရည်အဲ့လိုမရှိတော့ရှေ့ဆက်ဆက်လို့မဖြစ်ဘူးရိပ်မိလားနင်တို့ကြားနေတဲ့ခါမှာမနိုမရှိဘူးဆိုတော့နင်တို့ပဲရှေ့ဆက်မတော့အဲအဲအဲ့လိုပါမျိုးအဲဝွကျွတ်တယ်ဆိုတာနေရောညာရောအဲ့လိုကြီးမညိုကြီးရယ်မရှိလို့ရှိရင်ဘယ်ရောက်နေတော့စိတ်ကအဲအဲ့လိုဘုလို့တရားရလူနဲ့မညိုကအခေါ်ပြောတာရှိတယ်မို့လားမညိုဟာလူလားမှန်ပါဗျာခိုးတဲ့သူရောဟုတ်ကဲ့လားမှန်ပါဗျာအဲ့လိုမရှိဘဲဖြစ်လူတွေအဲ့လိုလောကအဲ့လိုမရှိဘဲဖြစ်သွားတယ်ဟာရိပ်မိလိုက်ကြလားနာတကယ်မဟုတ်ဘူးလားဟုတ်တယ်လားမညိုခိုးတယ်မညိုကာမဂုဏ်မူဝဲတယ်ဆိုပါတော့
အဲ့ဒါသေချာပြီးလိုက်ညာနဲ့တော့နေတာအဲ့ဒီကကြွလို့လို့ဆိုဝက်ကကြွလို့လို့အဲ့ဒါကိုမကြည့်အောင်ကျင့်လဲအာအကျင့်ခေါ်တယ်မြတ်စွာဘုရားကျင့်လာတဲ့ဟာကြီးဒုက္ခစရိယာတွေမကျင့်တော့ဘူးအဲ့လိုကြောင့်ဘုရားပြစ်လာတယ်ဉာဏ်ရောမသိချင်ဘူးလားသိချင်လားလွတ်ချင်နေတယ်မို့လားဣရိတာတွေဆိုစိတ်ကဣရိတာတွေကိုစိတ်ကဖြစ်ဖြစ်နေတယ်သူမညိုကြီးခေါ်တယ်မညိုမညိုခေါ်တယ်ဆိုပါတော့ကမ္မဝေလက်ကမယူဘူးလားအဲ့လိုနိုင်ရတယ်မညိုခေါ်တယ်နင်တော့ဆိုတော့နင်တော့အမှုတွေပါလေမလုပ်ကြဘူးလားမရကြဘူးလားဟောမရှိလို့နာနဲ့ကြည့်နော်။မညိုခေါ်ကြတယ်ဆိုလူတိုင်းလူတိုင်းမမုန်းရဘူးလား။သူလာတဲ့အိမ်လာတော်လက်ခံရလား။ကျွန်မဆော်ပြမြင်လာဘူသုံးမကဓမြောနင်တို့မြင်လာကမညိုကြည့်မြက်ကြဘူးလားမပုတ်ကြဘူးလား။ပြီးတော့မညိုကြည့်ခေါ်တယ်ဒါနာမည်ကရှိတယ်နော်။မညိုကြည့်ရှိရလား။ခေါ်ကျင်လာကဘယ်လိုတော့ခေါ်တာကဘယ်လိုတော့ခေါ်တဲ့သူကြီးကမျက်စိရည်ကဘယ်လိုတော့ကဲမညိုကြီးရှိသေးလားအဲ့ဒီကလောကကြီးကမလွတ်ဘူးလားလွတ်လားမညိုဆိုဘာလောကတော့လူလောကမညိုဆိုဘာလောကတော့အဲတတ္တဝါလောကကြီးလွတ်သွားတယ်ဒီလိုမလောဘုတ္တတဝမပြောက်ဘူးဆိုလို့ရှိရင်တတ္တဝလောကပေါ့။ကံတရားကဟုတ်။အိမ်သူတို့ကရှိတဲ့ဟာကလူကခွေးပြလိုက်၊ကိုယ်ကဝတ်ပြလိုက်၊မဟုတ်သူတို့မပြောက်ဘူးလား။ဘာသူပတာဆင်မာကြီးကဆင်ကြီးပြလိုက်၊ဘာကြီးပြလိုက်ဆိုတာအဲ့လိုဟာမျိုးဖြစ်တာဒီကအဝိဇ္ဇာပစ္စယသောဇံ။ပြီးတော့ဟောအဲ့ဒါကအရှင်တိုင်းသွားတာကိုဝေဒနာကြည့်အောင်ရောက်နောက်တဏှာဥပါဒံကဒီကြံတာဟုတ်ကဲ့လားအဝိဇ္ဇာတရားကြံတာတဏှာဥပါဒံပြီးတော့မှကမ္မဘဝကမ္မဘဝပြီးတော့ဇာတိဇာမနာသောကပိဒေဝါကြီးသွားတာမလားအဲ့သောကပိဒေဝါကြီးဒီလိုမှလည်းအဲ့ဒီဟာလည်းလွတ်တယ်တခါတည်းအဲ့ဒီထဲမှာလောကဓာတ်မျိုးလွတ်ပြီးသားဖြစ်သွားတယ်သောကရည်မရှိတော့ဘူးလေအာတဝရည်မရှိတော့ဘူးလေဘာလို့ငိုလို့မန်းငိုကြီးရိုက်ရဖို့ကြတော့မေးရမစင်သာဘူးလားမန်းငိုကြီးခေါင်းချလိုက်တော့ငိုဘူးလားသူ့ဟာသူလည်းမငိုဘူးလားသူပဋိစ္စသမုပ္ပါမှာမန်းငိုရှိသေးလားအဲ့ဒါဝတ္တရားနားလေတဲ့ကမန်းငိုကြီးနင်တို့မန်းငိုကြီးမရှိဘူးဆိုရင်နင်တို့စိတ်ကြဘယ်လိုနေတော့ဖြစ်ဘယ်လိုဆက်မတော့အဲ့အဲ့ဒါနိဗ္ဗာန်ရောက်ပါလားမနိုမမရှိဘူးနော်ဒီရောဂါကြီးရှိသေးလားအဲ့ဒါလိုတန်မြာပြတ်တယ်ဆိုရိပ်မိဗလားအဲ့လိုသူငါလူမနိုမရှိအောင်ကျင့်နေခြင်းလေတခေါ်တော့ဘာလို့မိုးအောင်မကျင့်လဲဘာနေလို့ခဲတယ်ငဘောလုံးကခဲတယ်သူရှိသေးလားမရှိပါဘူးခင်ဗျာနင်တို့ကရောခဲကျင်သေးလားအဲ့လိုပြည်ပြည်သားတွေမှာရွတ်သွားတယ်ရိပ်မိဗလားမညိုကြီးကခေါ်မရှိတော့နင်တို့ကိုဆဲတယ်လူလည်းမရှိဘူးဘယ်သူဆဲတော့ပြောစမ်းကမ္မဝတ်ဆဲတယ်ဘယ်သူဆဲတော့ကမ္မဝတ်ကြီးကသေဆိုးလို့ဖြစ်ကြလားအဲ့ဒါလို့ပြောတယ်ဆဲခြင်းစိတ်သာမရှိပါစိတ်သာမရှိပါဆဲလောကကြီးကလွတ်တည်းကျေကျေစိတ်မှန်ရှိမှာဆဲတော့ဆဲသေးလားဆဲတဲ့သူရောရှိသေးလားအခုတန်မြာမှလွတ်တာကိုသိလိုက်ကြလားကြားယုံနေမဟုတ်ဘူးနော်မညိုကြီးစိတ်သေးရှိသေးလားမညိုကြီးစိတ်သေးမရှိဘူးလို့နင်တို့လည်းစိတ်သေးမရှိတော့ဘူးကြည့်မိလားအဲ့ဒီလိုဝိတ္တတိုက်လွတ်အောင်ပြန်ပြန်ရတယ်ဆိုတာက
အဲ့ဒီလိုမန်းညိုကြီးမရှိအောင်လုပ်နေရတယ်ဘုတော်မှာအနိစ္စမလားအနိစ္စတော့ကခိုးတယ်ဟာလေခိုးတဲ့လက်ယူတာဘလောက်ကြာတော့ခိုးတာဘလောက်ကြာတော့ဆိုခိုးကျင်တာတော့ဘလောက်ကြာတော့ခိုးလိုက်ကြတော့ဘလောက်ကြာသဘောကြလိုက်တာလည်းဘလောက်ကြာအဲ့ဒါအမိစ္ဆာလို့ပေါ့သူလုတ်တဲ့လုံငန်းကတောင်းနေလားတောင်းပါဘူးခင်ဗျာဒုက္ခပေါ့အဖြစ်ကကြီးထိုးဘူးလားတိုးပါပါခင်ဗျာပြီးတော့သူလုတ်တာဟုတ်ကြလားဟုတ်ပါပါခင်ဗျာသိလေတာဝတ်ကကမ္မဝတ်ကသုဘကဝတ်ကခိုးလိုက်တာကြီးမညို့ခိုးတယ်လို့ပြောတာလေမင်းတို့လည်းအဲ့ဒီလိုပါမျိုးသိမသိဘူးလားအဲ့ဒါဝတ်ကသူကြာတယ်အဲ့လိုကကြောက်လို့ပါလေအဲ့ဒါမျိုးတက်လူရောရှိသေးလားမင်းတို့မညော်မရှိသေးလို့မခွေးရောရှိသေးလားအဲ့ဒါဘာလို့မရှိအဲဝက်ကိုကြည့်တော့တက်တန်ပြန်လွတ်တယ်ဆိုဒီလိုသွားတာမလို့လားလွတ်တာစိတ်ထဲမှာအမေရဲ့ဒီပင်မောင်လေးကရိုက်တယ်ခိုးတယ်ဆိုတော့ပုပ္ပစီဘယ်လိုပြန်လုံးပြောစားမောင်ကခိုးသွားတယ်ဆိုတော့အဲဝတ်တုံးမှကျန်လိုက်ရင်မောင်တည်လေလားဘဝအလုံးလုံးနေတယ်ဘာလဲအေးစိတ်ကူနေဆရာဝန်မလုပ်တဲ့အိမ်ပို့လိုက်တဲ့အင်းကမောင်ကသူ့အတူတည်းတုံ့တာတယ်တုံ့တာတယ်ဘုရင်မလုပ်တာပဲဆိုတော့အော်ဟောပြန်တော့မော်လို့အားမကြည့်တော့ကျမောင်မုံလားမုံလားမွေးခြင်းများမောင်ရှိသေးလားဘာနဲ့လှုပ်လိုက်ကြတော့အဲဝတ်သုံးမနဲ့လှုပ်တော့မုံရလိုသေးလားနောင်ခေါ်ရင်ရောအဲခေါ်လို့ရတယ်မမုံလို့အဲ့ဒါကိုသမဝါစာဝိရတိစာအဲ့လိုမမောမသမဝါစာဖြစ်တယ်အဲ့ဒါဒီလားသမကမ္မတမရှင်ဘူးလားမကင်ဖြစ်ပါတာမကင်ဒူးတော့တေးလို့ဆိုတာအဲ့ဒါအဲ့ဒီပုံမှာတက်သွားတာဘုရားကကျင်းသွားတာဘဝအကြီးရောအန္တဝါကြီးကလွတ်သွားတယ်ဒီလိုဟာတွေကိုသာကကြီးတာနိုင်တာဗလားနင်တို့ဆွဲပြောကြီးထုတ်သွားတယ်ကလေးနိုင်သွားတယ်ဆွဲရိုးကြီးပြုတ်သွားတယ်ဘယ်နဲ့လုံးမလုံးမတုံးမအနတ္တာသောဇမသောဝတုံးမဆိုတာတက္ကရာအဲ့ဒါသူငါယူတာကမိစ္ဆာသိက္ခာတက္ကရာမိစ္ဆာသိက္ခာဆိုလိုက်စမ်းအဲ့ဒါတက္ကရာမှလွတ်သွားတယ်နောက်ကနာတွေဘာတွေရွတ်သွားတော့မှာတက္ကရာမိစ္ဆာရှင်ကြီးပြောပြောမဟုတ်လားငါတို့တွေရှိသေးလားရှိပါပါဘုရားငါတို့မရှိရင်ဘာတော့ဒိတ်ကြီးမရှိလားပြီးတော့အဘိဓါတဲ့ညိုးတာတွေမရှိရပါတော့အဲဗျာပါဒတွေအဲ့လိုမရှိမရှိပါဝင်ထဲမှာမရှိတော့ဘူးလေအဲ့လိုမရှိအောင်လုပ်တာကိုဘာခေါ်တော့တရားကျင့်တယ်လို့ခေါ်တယ်သွားတိုင်းလာတိုင်းအိမ်မှာနေတိုင်းကြည့်တယ်ဒီရောက်နေပါရင်လည်းဒီလိုပြစ်မှရတယ်။ဘုရားကပြန်မလာဘူးလားမျက်ပြေကမင်းတော့ဘယ်နဲ့မှမနှုတ်ချက်ဘူးလား။သူငါမသိဘူးလား။အခုဟာကသူငါသိနေလား။ဘုရားကယုံနိုင်ရှိတာဒီကဝဲ့ရှိတာ။ဘုတန်သာရဝိဒ္ဒဒုက္ခတော့လို့မရှိဘူးလား။မောဇနာဆရာမလွတ်ဘူးလားလွတ်တယ်လား။အဲ့ဒါမှသာเจ็บอยู่ล่ะกูอ่ะกูตะแกลุกขึ้นแล้วไม่หอบกูล่ะเออกะกันเดชิกะบ่อักกะเซ็งๆอโยมเวอูล่ะเออลุกตับล่ะอันนี้เล็กกอกนี้กูซวยพุบตัวนี้แต่เนลุไม่ลงไม่เอเตบีแต่เนลุไม่ลงมาอยู่แล้วเตซวาบีแต่เนลุไม่ลงမိတ်ဆွေတွေတော့အဲ့လိုသေးတာပဲ။ဘုန်းကြီးတွေတော့မပြောင်းဘူးလား။ဘုန်းကြီးတွေပြောင်းရင်လည်းဘာဖြစ်သွားတော့။ဘုသောမှာကျင်းသွားရင်တော့ဘာတော့
အဲဟိုတင်ကြီးဟောငါကဝိဝဒတင်တော်ကြီးလို့ငါနာမည်ပြောတာအဲ့လိုရောဘူးအဲ့လိုတော့တင်ထောက်တဲ့ထောက်ပြီးပြည့်နေတတ်တယ်လေဒီ30ပတ်တယ်ဟိုအရင်တော့တော့တခါလဲနိဗ္ဗာန်ရပါလို့ဘာနဲ့လုံးမှာပေါ့မဟုတ်ဘူးလားအခုဘသူထောက်တော့ပြောစမ်းကမ္မဝေသံဘာဘူးလို့ထောက်တယ်တော့အဲကုံဝတ်ကုံအောင်ထောက်တယ်ဟုတ်ကဲ့လားဒီလိုထောက်မှကနိဗ္ဗာန်ရပါလို့ဤဆိုတောင်းတာမတည်ပဲနဲ့တောင်းအခုမတည်ဘူးလားတည်လားဝတ်ကုံဘာတော့အဲအဲ့ဒါဝတ်ကုံကဘုဝတ္တဒိတော်ကြီးတဲ့ငါမဲ့ပြီးတဲ့တခါလေးသူ့နာမည်မမဲ့တာဘူးအဲလူတွေကြားတယ်ကြည့်တယ်ပြီးမလွတ်ဘူးလားလွတ်သလားပြီးအောင်လုံးလွတ်သွားတယ်အခုနဲ့တော့ဘုကောင်ဘယ်လိုလုပ်မတော့သင်ရမယ်ခေါ်တာပြူတာတွေကိုဟုတ်ကဲ့လားသောတာထွက်မှဟာဒီလောကဓာတ်ကိုမခံနိုင်တဲ့ဟာဒီဟောအောင်မဲကြီးပိတ်ခွဲကြဘယ်နဲ့လုပ်မတော့မငိုဘူးလားရင်တော့ကဒီရင်းနေတာလေပွဲကြည့်တာဒီခါလေပွဲကြည့်တာဒီခါလေသူကလောက်ကြောင်ထောင်းပြောတယ်အဲလဂျင်အဲလဂျင်တပည့်ဆိုတာတိလားအဲ့ဒီဘောင်တပည့်ကြီးလောက်ဖြေတဲ့အဲလဘင်အဲလဂျင်အပြာကြီးအဲ့နိုင်ကောင်းပေါ်လိုက်တာပွဲတဲ့ဆိုတော့ကြံရလဲပေါ်တာဘူးရွာရွာမှာရံဖြစ်တာပြောတယ်ဗာမြင်လို့မျိုးပြောတာမဟုတ်ပါဘူးဟာအဲ့ဒါကြံရင်ကောက်ချလိုက်တာဒါကြတဲ့ကြံရင်ကြိုးပြီးသူ့ဖြေရင်ချသွားတယ်ဒါကြတဲ့သူ့ဖြေရင်ချတော့အဲ့ဒီကြံကြီးပေါက်ဆုံးတဲ့ကငိုရမှတော့ကျုပ်တာဒီရှိအဲ့လိုနင်လို့လဲအဲ့လိုဖြစ်မှာငိုရတော့ဆုံးတယ်ကောင်းရိုက်လိုက်တာဘသူတော့ဘသူခံရတော့အဲ့ဒါစိတ်ဆိုးတာကဘာတော့တဏှာကြည့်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 တာဝယ်မထိုးတော့ဘူးဘယ်ရောက်ွာတော့အဲ့ဒီမှာကပွဲကြည့်ရမှာကအဲ့လိုအမျိုးရောက်တာဒီလိုမတွားတတ်လို့ကိုတွားတတ်ပလားဉာဏ်ကြောင့်လည်းမအောင်မူကြိုက်ရင်လည်းအဲ့လိုသာလုပ်ရဟုတ်ကဲ့လားသထားမှောက်တယ်ဘာဖြစ်တယ်ဆိုရင်ဉာဏ်ကြောင့်နေရာလည်းမကြည့်ဘူးလားဘယ်ရနေဟိုနေရာဒကမာကြီးမင်းတို့သွားတာကားမှာဉာဏ်ကြောင့်ကားပြက်နေလို့ကြက်ဘယ်နဲ့လုံးမလုံးဘယ်နဲ့လုံးမလုံးဆိုအဲ့ဒါမှသက်သာတော့မဟုတ်ဘူးဘယ်နဲ့လုံးမလုံးကာကာပြည့်နေတာကောင်းမောင်းတဲ့လူအရင်မပြင်းတတ်ဘူးသူကလည်းမင်းမျိုးသွားတယ်ပါတယ်ဉာဏ်မှလည်းကမာလေးမင်းလည်းမကြည့်ဘဲနဲ့သွားရတာကာကာပြည့်ကြအဲ့ဒါမှငိုလို့ရှိနေတော့ငိုရပါတော့အာဇဝအာဒဝနာတောပါဒာအဝိဇ္ဇာသဘောတတိဘုဒ္ဓမဘာနာမိတ်ဆေဝံအဲ့ဆေဝံဤဆွက်ကတော်မူခြင်းအာပါဒမပြအဲ့ဝဒတေဘုမကမနာရိကံမနာရိကံအစမရှိတော့တေဘုကံဘုံသုံးပါဘူးဆိုတော့ဝတ္တံဝတ္တရာကိုမာမုဏိမေသောဘုရားသည်ပရိစ္ဆသောပါတော်သည်ပရိစ္ဆသောပါဟု၍ပထာပိသိဟောတော်မူ၏အဲအာဒဝနာသောဇံအဝိဇ္ဇာဝတ္တမဗန္ဒတေဘုမကမတာလိကပရိစ္ဆာသောပါတော်တိပထာပေတိမာမူနီအဲ့ဒါလိုသိရတယ်အနာရိကအစဝါတော့ဝိုင်းလိုက်တော့ကြာကြာလေးဝိုင်းလိုက်တော့အစပဲညာကလို့သိလားအဲ့ဒီပင်တွေကတတိတိရဘယ်ကစတော့သိလားပြုတ်နေကြက်မှဘယ်ကစတော့သိလားအဲ့လိုသံညာကမာကြီးတို့လည်းအဲ့လိုပါမျိုးအခုသိပြီလား
ခိုးတဲ့သူတော့ရှိသလားရှိပါဘူးခင်ဗျာကံကုန်လောက်တာလည်းဘယ်သူတော့ကံကုန်လောက်တယ်လို့ဆိုမယွံဘူးလားအခုဘယ်သူလောက်တော့ဘုသောမလောက်တာကြီးပဲအရင်တော့ဘုသောမလောက်တယ်ခင်သလားဘယ်သူလောက်တယ်ခင်တော့ငါလောက်တယ်ခင်အဲ့ဒါသတ္တလောကကြီးအခုငါတွေပါတည်းရှိသေးလားရှိပါပါဘုရားသူเจ้าနဲ့သူကျိုးဖြစ်တယ်မူလားဘုရားဘုပါကဝတ်ကြောင့်ဘာဝတ်ဖြစ်တော့ရှိပါပါဘုရားသင်္ကြန်ဝတ်ကြောင့်ဘာဖြစ်ဖြစ်တော့ဘုရားဘုပါဘုရားကမ္မဝတ်ကြောင့်ဘာဖြစ်တော့ဘုပါကဝတ်ကြောင့်ဘာဖြစ်တော့အဲ့ဒီဟာတုံးကပစ္စာကိုအဲ့ဒီသကမာကြီးတို့ကအဲ့လိုလုပ်တယ်လို့မမဘူးလားမတလားတော်တယ်ဟောမနေနိုင်ဘူးလားနေနေလားယောက်ျားမရှိမနေနိုင်ဘူးလားယောက်ျားကြီးနဲ့နေတာဘာနဲ့ဘာခေါ်တော့ဝတ်သုံးဝါခေါ်တာကြီးယောက်ျားကြီးနဲ့နေပြီးတော့ယောက်ျားကြီးနဲ့မာနလေးကြီးကြီးဘူးလားကြီးသလားခုနဲ့ဝတ်ဆိုတာကြီးလေလားအဲ့ဒီလိုဝတ်ကြည့်အောင်လုပ်ရတာကြီးလေသာဝတ်ကမ္မဝေဝိပါကဝေဆိုတော့ဝေသုံးမဒကမာကြီးတို့လားဒကမာကြီးတို့အထဲမှာဖြစ်တာလားအထဲမှာဖြစ်တယ်အဲ့ဒီလိုဖြစ်တယ်မှာဒကမာကြီးတို့ကနိုင်နိုင်ကြည့်နိုင်လို့ညံနေဆိုရတယ်ဘောလိုကြီးလုံတယ်ဘယ်လိုရကရောက်နေတာကြီးလူကပေါ်သွားပြီဘယ်နှလုံးမန်းတော့ဘာဆိုမအေးကြီးပြေးသွားပြီဘယ်နဲ့ဆင်းရဲမလို့အမာရောဒေဝီသုံးမငါးတယောက်ခဲထားခဲ့လားဟဲ့ဘာဟဲ့ဆိုတော့ဘာဖြစ်တာတော့အာတဝါနာတမုတ်ပါလားအာတော်ရှိတော့ဖြစ်တာဘာရှိတော့ဘယ်နဲ့နေရမလို့ဟဲ့ဘာဟဲ့နဲ့မရှိဘူးလားအဲ့ဒါဘာကြောင့်ရှိရတော့အဲအာတဝါဆိုသူအကြီးကြီးရေပင်ကြီးကဘဝနဝါခေါ်တယ်ဒါကြောင့်နေငိုတဲ့ဟာပဓာစာရီပေါ့နေငိုတာအဲ့လိုသူငိုနဲ့အဲ့လိုသားနဲ့တမီးနဲ့ဇင်နဲ့ပြေလို့ငိုရတဲ့အငိုဝဲမျက်စီကထွက်တဲ့မျက်ရည်တွေပေါ့အဲ့ဒါတော့ရှိနေပြီ။ဒါတော့ကြာရဲ့အဲ့ဒါတတ္တဝါကြီးလှဲ့တယ်သူတဲ့ကံတရားအခုဘသူလှဲ့တော့သကမာကြီးကိုကြည့်သေးလားသူကသူတွေ့ပြီသူကသူတွေ့မှာပေါ့ငွေသုံးပါလားမလုံးနဲ့ဝတ်သုံးပါကမလုတ်ပါသုံးပါကမလုတ်ပါသူပါသူသာသေးသည်သူပါသူသာသေးသည်ကဲပါငိုရစီရုံသူပါကားရဲ့ကင်းခါရင်းနဲ့ပေါက်နေပြီပါရဲ့ကင်းခါစွာပါခေါ်တော့ဘယ်မှာပေါက်တယ်ရောအဲလိုကြည့်ရတာဆိုတော့ဒကမာကြီးလို့ကိုယ်မှာပေါက်တာဘွဲတို့နာတော့ဘယ်ပေါက်တော့ဘာသာကမကြီးလို့လားယောဂဘယ်မှာပြောက်တော့ပြောက်တဲ့ကိုကြီးကဘယ်လိုနေတော့ယောဂကင်းအဲတဏှာကြီးလေတာယောဂဘုတ်ဘုတ်တဲ့ယောဂကိုဝဲမကြည့်ရောအဲဘလူသွားကြည့်ပါမာတော့ဘုတ်ကိုကိုညာနဲ့ကိုကြည့်ပါဓမ္မတိတိဓမ္မသစ္စာပါဖြစ်တော့သမဝါဒသမကမ္မတာတွေမဖြစ်ဘူးလားသမဝါယမတွေသမတတိတွေနဲ့မကြိုးစားဘူးလားအဲ့လိုကြိုးစားမှမောင်လေးသေးသွားပြီပဋ္ဌာန်းရနေတဲ့မောင်လေးသေးသွားပြီဆိုဘယ်နဲ့လုံးမလုံးအဲသူလေးသေးသွားပြီဆိုဒါကလည်းတကြီးတင်နဲ့မငိုဘူးလားတကြီးတင်ငယ်ဆိုဘယ်ဟာခေါ်တော့ဥပါယနာသောကပိရိဝဒုက္ခဒေါမနတုပါယာသဩပဇာတိဧဝမေတ္တာကေဝရတ္တဒုက္ခခန္ဓာတ္တသမုဒယဟောတိအဲ့လိုစာတဲ့ပုံနဲ့အဲ့လိုဆက်ရတယ်ဟုတ်ကဲ့လားအဲ့လိုကြောင့်အဲ့လိုကောင်းသွားတယ်တန်တရားဘယ်မှာရှိသရုံကိုဝင်းထဲမှာရှိတယ်တန်လျာဘယ်မှာရှိရောတန်လျာမရှိဘူးဆိုရင်အဲ့ဒီကိုဝင်းထဲရှိသေးလားရှိပါပါဘုရား
ตนาฤไม่ชื่อเป็นเนี่ยไม่ชื่อตรงเอธิดาตนานิโรธมานานิโรธติตนาชุบตัวยังกันไม่ชุบล่ะกันชุบยังวิบากอุบัติไม่ชุบล่ะบาลีเนี่ยไอ้นี่ชุบตัวเออเอวะเมตตาอิโรทกะวิโรนิภิญเอตตะทุกขะขันธัตตาอิทุกขะอสุอิสมุทโยผิชินติยิโรทุกขินติหอติภิญโยญิจีรังโกเสมาโกวนะมากินขาลิปอกเนวีอะเสกินสาโรนกิสาโรก็แปดทุกข์แก่ก็โตมาบ่ลุดิเสื่อมุเตะนี่ตัวดูว่าคงนี้น่ะคงเนี่ยคือหญ่อกะได้นานอปองจ่อยองอะได้คือหญ่อได้นานกินสาก็ได้ผิดคงนี้น่ะอวานี่ได้ดีโหเว้ยที่เรานี่หายิ่งเสียชื่ออยู่ตัวอยู่ว่าได้ชื่อအဲ့ဒီဟာကြီးရတဲ့အကောင်းကြီးပြီအဲ့ဒီဒီတော့ဖြတ်ပြရတယ်အဲ့ဒီပါဘူးသူ့ရောက်ွဲလို့ရှိတယ်အနာကြီးကြီးမပြောက်ဘူးဒါလည်းကိုတွေးတယ်ကိုအကျိုးကြီးအကောင်းနဲ့အဲ့ဒီမရောက်ခင်အစ်စ်တွေကဖြုတ်ပြရတယ်သူ့ကဖြုတ်ပြီးပြီးပြရတယ်အဲ့ဒါသူ့ရောက်ရောကဒီသူ့ရောပြောက်ပြောက်ကူမမကောက်မပြောက်ရင်အဲ့ဒီအနာကြီးကတော့ရောအနာမဝိသီနဲ့ဒုက္ခကောင်ဒုက္ခကောင်ငြိမ့်နေလားအခုဘာလို့ဒီနေရာတော့အဲဝတ်သုံးပါးကိုကြည့်နေရမယ်ဝတ်သုံးပါးဒါကခိုးတော့စိတ်ထဲကခိုးတယ်မနောလောကေဒီရူပံသာတရူပံသိစေတာတနာဥပ္ပဇမာနာဩပ္ပဇ္ဇတိ นิโรธมานา นิโรธติ เอวเมตตะ กิโลตะ ทุกขกันตะตะ นิโรโหติ เอรันเนบาทุ ทุกข์ชุบเด้ ทุกข์ชุบ เสียแล้ว นามะชุบกว่า หมอบล่ะ สิทธิสาธนา สิทธิสาธนา นาเป็นมาเพ็ดตรงวิปากะဖြစ်တော့ဝင်ထဲမှာဖြစ်တော့ဟောအဲ့ဒါမနောလောကပေါ်တယ်။ဘုံကောင်မလေးနဲ့ကလက်ချင်းသွားကြည့်တယ်ဘယ်မှာဖြစ်တော့။ကာယလောကေကာယောလောကေတိယရူပံတာတရူပံကောင်မလေးနဲ့ကောင်သွားကြည့်ပြီးကြည့်တွေပါးထားပြီးပါပြီလို့ဆိုရင်အဲ့ဒါဖြစ်တာကာယကာယောလောကေတိယရူပံတာတရူပံဣတိဇာတနာဥပ္ပဇာအဲ့ဒါမကြည့်ဘူးဝင်ကြလေးမင်းတော့မိမလည်းမင်းတော့ဘယ်မှာဖြစ်တော့ဘာဖြစ်ကြတော့ဒီရယုတ်တာတာယုတ်ဒီရယုတ်တာတာယုတ်ကဘာတော့တဏမဖြစ်ဘူးဆိုတော့ရင်ဝတ်ဖြစ်သေးလားဖြစ်တယ်ဆိုရင်ဝတ်မဖြစ်ဘူးလားအဲ့ဒါပြန်ရရဲ့နာမည်နာသမီးတွေနဲ့စားစရာမရှိတော့ဘူးကြည့်တယ်ဆိုတော့ကြည့်တာပေါ့ဒီလိုဆိုရင်ဟိုရောခေါင်းကငါးတန်းငါးပါးသာဂုံကြီးနဲ့တခါတည်းဒီမှာမနေတော့ဘူးဟိုမှာပြည့်ပြနေရသွားပြီးဆေးအောင်အောင်ခေါင်းမှာအဲခိုးကြမှာဟိုဘွက်ရည်ပြီးတော့ဟိုဒေါ်လာတွေရတာပေါ့မြစ်စာဂုံဒုက္ခဂုံနဲ့ဘာတွေရတော့အဲဒီလားလောဘလာဘအလာဘတွေမကြည့်ဘူးလားအဲ့ဒါကြီးချုပ်ယောဂရံဟုတ်ကဲ့မလားဝိတရားမမသိဘူးလားသိလားအဲ့လိုလို့ဘောမလို့သင်္ကေကူတွေကပေါ်ရင်ဒီရင်နဲ့ဒီဆိုင်တကူရင်ပါတော့မနောလောကေပါတကူရင်ပါတော့ပြည့်နေသွားဆွဲလိုက်ရင်ပါတော့ကာယောနဲ့နှာခေါင်းနဲ့ဗတ်ကြီးနားလိုက်တဲ့ဗတ်ကြီးဘာပဲလည်းနန်းတာပါပဲလက်လည်းနန်းတာပါပဲအတုံးမဲ
အဲ့ဒါကာဏလောဘီပေါ့မဟုတ်ဘူးလားအဲ့ဒါဘာတွေတော့ဝတ်တယ်ပိယရူပံသာတရူပံဆိုဘာဝတော့သာယောလောကကြီးကဘာဝတော့အဲ့ဒါတွေမဖြစ်ဘူးဆိုရင်ဘယ်ရောက်တော့အဲ့ဒီဝတ်နဲ့အဲ့ဒီကိုယ်ကောင်ကြီးနဲ့ဒုနဲ့တခြားစီလို့ဆိုပြီးတော့ပြတ်မှရဟုတ်ကလားကျွန်မအဲ့ဒီသတ္တဝါကနာဟာငါပဲလို့ဆိုတော့အဲ့ဒီငါနဲ့သုံးလို့မရတော့ကနာကြီးကဘလူဖြစ်သွားတော့လူကြီးဖြစ်သွားတယ်ငါကြီးဖြစ်သွားတယ်ယောက်ျားကြီးမိန်းမကြီးဖြစ်သွားတယ်အဲ့ဒါကနာငါခေါ်တာပေါ့အခုတော့ကနာနဲ့ငါနဲ့ကမကွဲဘူးလားကွဲရလားအဒူနဲ့ကနာနဲ့လူနဲ့ကံနဲ့ကွဲရလားကံရပါတော့တဏှာကဟောမြေကြီးရဲ့နားရင်ကောင်းရပါဟောလူကပဲမတော့အဲ့ဒီဘုသောမလေးကအဲ့ဒီကလွတ်တာသမာဓိမောတေအဘိဓမ္မုဒောတိစိညာတေဧဝံသမောသမာဓိပါဠိရအဲ့ဒီပုဒ်ပါလေမဖရာတို့ဝင်ခန္ဓာဘာလို့ဝင်ခန္ဓာနေတရောဝင်နေမှာတဏှာမရှိတဏှာကဘာလို့မရှိတရောโยคะนี้ตีโลบาปุโรไม่ฉิตรงโยคะสอบารงผิดตาดิเป็ดตาดิโยคะเอ้อจักขุโยคะตัตตะโยคะตัตตะปานะโยคะดาดิเว่หมูล่ะเอ้อดาดิกูดูขอล่ะบ่โยคะนี้เด้อค่ะเอ้อโยคะนี้ก็ดูขอเลยไอ้นี่โยคะอยู่นี่อ่ะปียะยุตัตตะยุผิดว่ะเอ้อเตนาผิดว่ะမြတ်ကြီးကဖြစ်တယ်နာမည်ကိုခေါ်စားမြတ်ကြီးကဖြစ်တယ်နာမည်ကိုနာကလည်းဖြစ်တယ်နာမည်ကိုနာကလည်းဖြစ်တယ်နာမည်ကိုနှာခေါင်းကလည်းဖြစ်တယ်နာမည်ကိုနှာခေါင်းကလည်းဖြစ်တယ်နာမည်ကိုကြာကလည်းဖြစ်တယ်နာမည်ကိုကြာကလည်းဖြစ်တယ်နာမည်ကိုကြာကလည်းပြည့်ရယူတတ်တယ်မရှိဘူးလားရှိပါရဲ့ဗျာကြာကြီးနဲ့ဘုံကြီးရဲ့ကြီးရဲ့နွားကြီးတွေမရဘူးလားအောင်မရက်ပါလေမွားကြီးမွားကြီးလေအဲ့ဒါဘာလောကတော့ကျင်းဝါလောကေတိယရူပံသာတရူပံကိုကြီးကြီးကခွေးမကြီးလည်းမရဘူးလားလူကြီးကြီးကလည်းလူမကြီးကိုအဲ့လိုပဲရက်တာဒါဘာလောကတော့ပြီးတော့ဘာဖြစ်သွားတော့ပြရယုတ်ပြရယုတ်သာတယုတ်ဆိုပါတော့အဲ့ဒီတဏှာအဝါဖြစ်တော့ဘာဝနန္ဒီခေါ်တော့ဇာနဲ့မင်းကမနေနိုင်တော့ဘူးလို့ဟောပြီးလိုက်တာနန္ဒီယာကသာကတာတသတသဘိနန္ဒီနီတေယာတိတာကာမတဏှာဘဝတဏှာဝိဘဝတဏှာအဲ့လိုလည်းနော်မဆက်တတ်ဘူးမဆက်တတ်တော့ဒီလိုကြီးပဲမှတ်အဲ့ဒီဟာဖြစ်တာနန္ဒီယာကဖြစ်သွားဘာဖြစ်တော့အဲ့ဒါမင်းနိုင်မလဲနိုင်ဖြစ်သွားနန္ဒီယာကအဲ့လိုမရလို့ရင်ခုံးကြတယ်ဘာမှတ်လို့ဈာဘောကအောက်ကအုတ်ခုံးနဲ့ကြက်ကြရေးလည်းမပြဘူးဘူးရကြမျောပွားပွားမှာအုတ်ခုံးနဲ့ကြက်ကြအားကျိုးပြီးတခါရောအနိစ္စဒုက္ခရောက်သွားတယ်အဲ့နန္ဒီယာကသဟကတာသောဇံနန္ဒီယာကသဟကတာအဲ့နန္ဒီဆိုတာအဲ့လိုဟာမျိုးဖြစ်သွားတယ်နန္ဒီဆိုတဲ့အကြီးကြီးမနေနိုင်မတိုင်နိုင်ဖြစ်သွားမှနန္ဒီဖြစ်တယ်အဲ့ဒီနန္ဒီယာကသဟကတာအဲ့လာပြီးတော့တသရတသရသောသောအာယုန်၌သောဇံတသရတသရသောအာယုန်၌အပိနန္ဒီနိနှစ်သက်တတ်သောအဲ့ဒါဖြစ်တာသွားသွားမနစ်တဲ့အဝတ်ကလေးကောင်းလိုက်တာပါလေလုံလိုက်တာနဲ့ဥပ္ပဒ်ဆိုလုံတာရှင်းမကြိုက်တာဒါပဲရှိတယ်။
ဘွဲ့ဆိုပါတော့မောဒံဒီကခံနေတာပေါ့မကိနေဆိုမဟုတ်ဘူးလားဒါပဲအကျိုးပဲဒီအကျိုးပဲရှိတယ်တအောင်သွားပြီးလုံးမနေဟုတ်ကဲ့လားအဲ့ဒါတတ်တတ်တာပြိနိုင်ရှိနေဖြစ်တာစောစမ်းကဲအတိဒံကာမတဏ္ဍာအဲ့ဒါမျက်တိနဲ့မြင်တာကိုကာမတဏ္ဍာဟုတ်ကဲ့လားဘုရားလူဘဝဘွဲ့ဘဝနတ်ဘဝတွေမတောက်နာဘူးလားဒီတဏ္ဍာရှိတော့အဲ့ဒါဘဝတဏ္ဍာအဲ့လိုပါလေပါဠိတည်းရပြီအဲ့လိုခေါ်တယ်ဆိုတာသိမှပထမဆုံးဖြစ်တယ်တို့မဖြစ်ငေတေကြီးတွေသူကဟောငေတေကြီးတွေပြီးတော့ဘာမှမရအောင်ရအောင်လေဟိုပါဠိလေးဒီပါဠိလေးကြက်ကြက်အာဒါဓမ္မဆက်ကြာပြောနေတာမဟုတ်ဘူးလားဓမ္မကြားဦးမှာအဲသိရရှိတာဘယ်ဟာတော့နဲ့တဏှာဆိုတာကာမတဏှာအဲ့ကြဒီပါလေကောင်းတယ်ကြားနဲ့တွေ့တယ်ဘာတော့ပြီးတော့အဲ့တဲ့ဟာကြီးနောက်မလို့ရှင်မူလားအဲ့ဒါဘဝတဏ္ဍာနောက်ဘဝမလို့ရှင်မူလားအဲ့ဘဝတဏ္ဍာအဲ့ဒါကြီးမရှိတာကောင်းမှာတော့ကွာဆိုရူဘဝတဏ္ဍာမရှိဘူးလားအဲ့ဒါအုတ်စီရဒိဋ္ဌိဘဝတဏ္ဍာကငါကြီးဆိုတာကတက္ကရာချင်းတဏ္ဍာကိုငါတော့မဆိုဘူးလားအဲ့ဒါတက္ကရာကြီးဝက်ကိုဝက်ကိုဒီကအရိစ္ဆာသမုပ္ပါဒဘာတော့ဝဲတဏှာလေးအဝိဇ္ဇာလေးအဲ့ဒီအဝိကြီးကိုသွားဆိုတာပဲမုံလားငါတော့ဝိကြီးကဘာကြီးတော့တက္ကရာပြောနေတော့မပြောတာဘူးဝိကြီးကဘာကြီးတော့ငါလုပ်တာဘာတော့မိစ္ဆာဒိဋ္ဌိငါလုတာပါတော့တဏှာကြီးကိုဘာသွားလုတော့ငါသွားလုပါလေသောတဏှာကြီးကိုဘာသွားလုတော့ဝိလုလုတလားအဲ့ဒါမှားသွားအဲ့ဒါတက္ကရာဒိဋ္ဌိအဲ့ဒီကြောက်နေရင်အဲ့ဒီကနေစပြီးတော့ပြင်တတ်တယ်အပြည့်မှန်ရောက်သွားတယ်တမာဒိဋ္ဌိတမာဒိဋ္ဌိကပါတဏှာမကြည့်အောင်လုလို့ရတယ်သုံးမကြည့်မရတော့ဘူးရဲ့မြေလားတက်တော်ရောင်းတော်တဲ့သာ